အားလုံးပဲမင်္ဂလာပါရှင်ဗရမ များမြေချမ်းမြေကနေပြန်လဲကြိုဆိုလိုက်ပါတယ်အခုရောက်ရှိနေတာကတော့ရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံထောက်တန်းမြို့တိုးရှဲ3ရပ်ကွက်ကိုရောက်ရှိနေရပဲဖြစ်ပါတယ်လက်နက်လမ်းမကြီးနဲ့အနည်းဆုံးမှာရှိတဲ့အာစီနှစ်ထပ်ခွဲတိုက်လေးနဲ့ရောင်းပိတ်ဆက်ပေးမှာဖြစ်ပါတယ်ရှင်ဒီနေ့ကတော့ဒါတရက်ကွက်လုံးမှာဆိုလို့ရှိရင်လည်းအကြီးအကောင်လေးပေါ့နော်ရက်ကွက်လေးလဲတက်နဲ့လမ်းဝင်ထွက်လေးလဲတာမယ်ဈေးကြောင်ကားကိန်းနဲ့လည်းနီးပါမယ်ရှင်အိမ်လေးတွေကိုတစ်ချက်လိုက်ပြပေးပါမယ်ရှင်ဒါတော့အိမ်ကြီးရဲ့ပထမဆုံးဝင်ချင်းအခန်းလေးပဲဖြစ်ပါတယ်ရှင်အိမ်တိုင်းလုံးကိုကြွေပြားအပြည့်ခင်းထားပေးပြီးတော့နည်းနည်းချက်တွေတက်ပေးထားပါတယ်ဒါကတော့အိမ်ခန်းလေးပဲဖြစ်ပါတယ်ရှင်အိမ်ခန်းလေးကတော့အပေါ်ထပ်မှာအိမ်ခန်း2ခန်းအောက်ထပ်မှာအိမ်ခန်း2ခန်းစုစုပေါင်း4ခန်းရှိပါမယ်ဒါလေးကတော့ဒုတိယအိမ်ခန်းလေးပါနော်ဒီပြီးလို့ရှိရင်ဒီဘက်မှာဆိုလို့ရှိရင်မိဖို့ကြောင်လေးရှိမယ်နောက်ထပ်ဒုတိယထပ်တွေကိုလိုက်ပြပေးပါမယ်ရှင်ဒါကတော့ဒုတိယထပ်ရဲ့မြင်ကွင်းလေးပဲဖြစ်ပါတယ်ရှင်။မြို့မှာဆိုလို့ရှိရင်ဘုရားကန်းလေးရှိမယ်။ဒုတိယထပ်ကိုလည်းကြည်ပြားအပြည့်ခင်းပေးထားပါတယ်။ဒီဘက်ကတော့ဒုတိယထပ်ရဲ့ဝရဏလေးပဲဖြစ်ပါတယ်ရှင်။ဒါကတော့ဒုတိယထပ်ရဲ့ပထမအိမ်ခန်းလေးပါ။ဒီဘက်ကတော့ဒုတိယအခန်းလေးပဲဖြစ်ပါတယ်ရှင်။အင်တာရီချိုးခန်းကိုအောက်ထပ်မှာလည်းလုပ်ပေးထားသလိုအပေါ်ထပ်မှာလည်းထပ်ပြီးတော့လုပ်ပေးထားပါသေးတယ်။အင်တာရီကတော့ဘော်ဒန်လေးပဲဖြစ်ပါတယ်ရှင်။ဒါပြီးလို့ရှိရင်အင်းရဲ့အပေါ်ဆုံးအထပ်လေးကိုလိုက်ပြပေးပါမယ်ရှင်။အပေါ်ဆုံးထပ်လေးကိုလည်းကြွေပြားတွေခင်းပေးထားပါတယ်။ဒီအိမ်လေးရဲ့ဘေးပတ်ဝန်းကျင်ကိုပြရမယ်ဆိုလို့ရှိရင်လည်းဘေးပတ်ဝန်းကျင်မှာလည်းဒီလိုကန်ကြီးရင်ကောင်းတယ်အများကြီးပဲရှိတယ်ပြီးတော့တိတ်ဆိတ်တန်ရှင်းတယ်ပင်လေးကအစင်တင်းလက်တင်တင်းသက်နေုံပဲနော်ဒီမိမိဆုံးကဒီနှုန်း3950ကိုပိုင်ရှင်တဲ့ရိုက်နှုန်းလို့ဖြစ်ပါတယ်ရှင်စိတ်ဝင်စားရဆိုရင်ဗရမ များမြေအိမ်ချမ်းမြေရဲ့ရုံဖုန်းလေးတွေဖြစ်တဲ့39 9514လေးလေးလုံးက39 99 199 98ကိုဆက်သွယ်ဆောင်နှံမြင်မြင်လို့ရပါတယ်ကျေးဇူးတင်ပါတယ်ရှင်